Corona virus ကိုအလုံးထူထူကဝေရအောင်เนาะအိမ်နွဲမှာပဲနေပါအိမ်နွဲလေးခြင်းငယ်များပြုလုပ်ပါအာဟာရပြည့်ဝတဲ့စားသောက်ညာကိုစားပါနေစဉ်တောက်ပါအာဟာရပြည့်ဝမှာ fit to မင်္ဂလာပါရှင်ဒီတစ်ပတ်လည်းကဝသတင်းမီဒီယာတွေမှာဗားရီများကြက်ကြဲလောက်လောက်ပြောဆွနေကြပါသလဲဒီအကြောင်းใหญ่ထဲကကက်ရော့ကစိုးကိုဥချိုးခဲ့တဲ့နိုင်ငံဆိုးတဲ့အကြောင်းကိုတိဆက်ပေးပါမယ်တကဘာလုံးလလုံးကက်ရော့ကဒုတိယလိုင်းတတိယလိုင်းတွေကြောင်းဗျာများနေတဲ့အချိန်မှာ ထိုင်ဝမ်ကတော့ပြည်တွင်းကူးဆက်မှုလုံးဝမရှိအောင်ဆက်တိုက်အကြဆုံးထိန်းသိမ်းထားနိုင်တဲ့အမှတ်တံခါးကိုဆက်ပြီးထိန်းသိမ်းထားဆဲပါအခုသတင်းပတ်ထဲမှာထိုင်ဝမ်ကပြည်တွင်းမှာ covid-19 ရောဂါကူးဆက်မှုရက်ပေါင်း200ဆက်တိုက်လုံးဝမရှိခဲ့တဲ့ကိုယူအတက်เสียရအမှတ်တံခါးတစ်ခုကိုစိုက်ထူနိုင်ခဲ့ပါတယ်ကျွမ်းနိုင်ငံတခုဖြစ်တာကထိုင်ဝဲရဲ့နေဆက်တွေကိုပိတ်ပစ်ဖို့ထိရောက်တဲ့အထောက်အကူမျိုးရရှိစေခဲ့တာတော့မှန်ပါတယ်ဒါပေမဲ့ထိုင်ဝမ်ဟာကပ်ရောဂါပထမလှိုင်းနဲ့ကြုံရတဲ့ကာလမှတင်း ကူးစက်မှုတွေကြဲကြဲပြန့်ပြန့်ကျုံလာရနိုင်တဲ့အန္တရာယ်မျိုးနဲ့လက်တွေ့ရင်ဆိုင်ခဲ့ရပါတယ်။ကပ်ရောဂါရဲ့မူလအစဖြစ်တဲ့တရုတ်နိုင်ငံနဲ့အပြန်အလှန်ကူးထံသွားလာမှုတွေရှိနေသလိုကမ္ဘာလက်ခရီးသွားလုပ်ငန်းအထူးဖွံ့ဖြိုးပြီးဒေသတွေမှာအေးပါတဲ့ကုံတွေးဗဟု့ချက်အသွင်ဆောင်တဲ့နိုင်ငံတခုဖြစ်ထိုင်ဝမ်ကရပ်တည်နေပါတယ်။ပြီးတော့ COVID-19 ရောဂါဖြစ်ပွားစေတဲ့ SARS-CoV-2 ကိုရိုနာဗိုင်းရပ်စ်ဟာလူဦးရေ24သန်းလောက်နေထိုင်တဲ့ထိုင်ဝမ်ကိုခက်ဆော့ဆော့လဲဆက်ရောက်လာခဲ့ပါတယ်။ ဒါပေမဲ့ထိုင်ဝမ်ဟာကမ္ဘာနိုင်ငံအတောမြမြအောက်စီရောက်ပြီးအလူးနဲ့ခုခံနေရတဲ့ကာယောဂါကိုအကောင်းဆုံးချိုးနိုင်နိုင်ခဲ့ပါတဲ့အရင်ကနယူးဇီလန်၊ထိုင်းနဲ့ဗီယက်နမ်တို့လိုနိုင်ငံတွေဟာရပ်ပေါင်း၁၀၀ဝန်းကျင်လောက်ပြည်တွင်းကူးစက်မှုလုံးဝမရှိအောင်ထိန်းချုပ်ထားနိုင်ခဲ့လို့ပါဗါတဲ့ဒါပေမဲ့ထိုင်ဝမ်ရဲ့စွမ်းဆောင်မှုမျိုးတော့ဘယ်နိုင်ငံမှမလုံနိုင်ခဲ့ပါဘူးအခုဆိုရင်သမုတ်တရအလယ်ကောင်ကကျွန်းနိုင်ငံတသေးမွှားလေးလက်တဆုပ်စာလောက်ကပဲ COVID-19 ကူးစက်မှုနဲ့မကြုံဘူးတဲ့နိုင်ငံတွေအဖြစ် ကျဉ်ကျန်နေပါတော့တယ်။နိုင်ငံတကာပို့ဆောင်ဆက်သွယ်ရေးကုန်သွယ်ရေးလမ်းကြောင်းတွေရှက်ပြနေတဲ့လူ့ယဉ်တဲ့နဲ့ချီမှီတင်းနေနိုင်တဲ့နိုင်ငံတွေမှာတော့ကပ်ရောဂါပေးကပြေးလွတ်ဖို့မျောလင်းချက်မရှိတော့ပါဘူး။ထဲဝင်တဲ့ဒီတတ်မှတ်ချက်တွေထဲမှာအကျုံးဝင်တဲ့နိုင်ငံတခုဖြစ်နေတဲ့အတွက်တခြားနိုင်ငံတွေလိုပဲကပ်ရောဂါဖြစ်စည်းမှုကိုကြုံတွေ့ခံစားခဲ့ရပါတယ်။တခြားနိုင်ငံတွေနဲ့မတူတာကတော့ထဘဝဟာ Covid-19 ကိုအနိုင်တိုက်ခဲ့တယ်လို့ရည်ရည်ကြီးကျွေးကြော်နိုင်တဲ့အစဉ်မျိုးအထိခယကြီးရောက်နေတာပဲဖြစ်ပါတယ်။ ထိုင်ဝမှာ covid-19 ကူးစက်ခံရသူစုစုပေါင်း955ဦးဆေးစစ်အတည်ပြုတွရှိခဲ့ပါရယ်တိစုံသူဦးရေက9ဦးဝယ်ရှိခဲ့တာပါကိန်းခနဲ့တွေကတကယ်ကိုအထင်ကြီးစရာအခြေအနေမျိုးပါပဲဒီလိုတစ်ကဘာလုံးမနိုင်မနှင်းဖြစ်နေတဲ့ရောဂါဆိုးကိုထိုင်ဝကဘာကြောင့်နိုင်နိုင်နှင်းနှင်းထိချုပ်နိုင်တယ်လဲ covid-19 မှာကံကောင်းလို့တက်တာရရသွားတဲ့ဆိုတော့ချွင်းချက်မျိုးကတော့လုံးဝမရှိပါဘူးထိုင်ဝဟာကာယယောဂနဲ့ပတ်သက်ရင်အခြေအနေကောင်းတွေပိုင်ဆိုင်နေပါတဲ့ အဲ့ဒ like, ီလိုရလရမျိုးတွေဖန်တီးနိုင်ဖို့လေထဲဝံဆူရနဲ့ကျမ်းမာရေးပညာရှင်တွေကဝရိယကောင်းကောင်းနဲ့ကြွတင်ပြဆင့်တုံပြောင်းခဲ့တာကိုမဖြစ်မနေအသိမှတ်ပြုရပါလိမ့်မယ်။ပြီးခဲ့တဲ့နှစ်ကောင်ပိုင်းလောက်ကတရုတ်နိုင်ငံအလဲပိုင်းဝူဟန်မြို့ထဲမှာအမျိုးအမည်မသိဗိုင်းရပ်စ်တစ်မျိုးကြောင့်ပြင်းထန်နာမိုနီးယားရောဂါတွေဖြစ်ပွားတဲ့သတင်းတွေစတင်ထွက်ပေါ်လာပါတယ်။အဲ့ဒီတော့ကဗိုင်းရပ်စ်အမျိုးအစားကိုအတိအကျတရုတ်မခွဲနိုင်သေးသလို COVID-19 ဆိုတဲ့တရော်ဝင်ရောဂါနမည်ကိုလည်း ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကမတတ်မမဲ့ရသေးပါဘူးပဟိရိဆန်တဲ့ကူးစက်ရောဂါတခုကြောင့်အလွန်ဆန်တဝါဝဖြစ်နေတဲ့အခြေမျိုးပါထဲဝါဟာအဲ့ဒီလိုကာလမျိုးမှာခရဲကဟူဟန်ကရောက်လာတဲ့ခရီးသားတွေကိုကျန်းမာရေးစစ်ဆေးမှုတွေတင်းတင်းကြပ်ကြပ်လောက်ဆောင်နေပြီးဖြစ်ပါတယ်တကယ်တော့ထဲဝါဟာကာယရောဂါနဲ့ပတ်သက်ရင်ဂဲမှန်မှုတဲ့စာတငယ်လို့ပြောနိုင်ပါတယ်လွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုလောက်တုန်းကဆော့စရောဂါချိန်ချောင်းမှုတွေကြောင့် ထက်ဝဲရဲ့ဂျမားယီရှောက်ရှာမှုဆက်နေမှာအကြီးအကျယ်ဝန်ပိတဲ့အခြေအနေမျိုးတွေကြုံတွေ့ခဲ့ပါရယ်နိုင်ငံရဲ့ယောဂါတာစီထိန်းချုပ်ရေးဌာန CDC ကအတိတ်ရဲ့သင်ခန်းစာကို COVID-19 ကာလမှာပြန်အောက်မေ့ဆင်ခြင်ပါရယ်ယောဂါတာစီရဲ့ပတ်သက်ရင်းဘယ်သူမျက်နှာမှမထောက်ပဲတင်းတင်းကြပ်ကြပ်ထိထိရရကန့်တယ်ခဲ့တာပါထက်ဝါစိုးရဖွဲ့ရဲမှာဒုတိယတမရကကုဆရာယောဂါအထူးကုဆရာဝန်တစ်ယောက်ဖြစ်နေတာကလည်းယောဂါတာစီဆောင်ရွက်ချက်တွေကိုပိုပြီးအထောက်ပံ့ဖြစ်စေခဲ့ပြန်ပါရယ် ချန်ချိန်ကျဟာဆရာဝန်ဘဝကနေနိုင်ငံရေးနယ်ပယ်လေးကိုကူးပြောင်းလာတဲ့သူပါ။ကဲ့ယော်ကချင်းချောင်းမှုတွေရင်းဆိုင်လာရတဲ့ကာလတွေမှာချန်ကတမရဆန်အင်ဝံအားအကိုဆုံးနီနော့တိုင်ပင်ရတဲ့ပုံကိုယ်တည်းဦးလေးဖြစ်လာပါဗျ။ဟူဟမာကုဆတ်မှုတွေစတင်လာတော့တရုတ်ဆရာကအမျိုးတွေကိုအလုံးဆောင်ပိတ်ဆို့ပြီးအဆက်အသွယ်ဖြတ်တောက်တာတွေလော့ဒောင်းချတာတွေနဲ့တုံ့ပြန်ခဲ့ပါဗျ။ထဲဝါတရုတ်နဲ့ဆက်ဆံရေးလုံးဝမသိမ့်မြတ်ပါဘူး။ဒါပေမဲ့ကဲ့ယော်ကတာစီနဲ့ပတ်သက်လို့ တေးဦးရဲ့လှဆောင်းမှုတွေကိုမျက်ချမပြတ်လေးလာပါတယ်။ပြိုင်ပတ်စီကမိညန်းတင်တာတွေကိုမိညန်းနေယူတယ်။ထဲဝဟာဒီမိုကရေစီနိုင်ငံတစ်ခုဖြစ်ပါတယ်။လူတွေရဲ့အခြေခံလွတ်လပ်ခွင့်ကိုအလေထားရပါတယ်။ဒါပေမဲ့လည်းကာယယောဂာနဲ့ပတ်သက်ရင်တော့တပတ်စီစနစ်ကြီးစိုးတဲ့တရုတ်လိုပဲပြည့်ပြည့်တသားတင်းတင်းကျပ်ကျပ်ကန့်တွယ်ခဲ့တာပါ။ထဲဝမှာယောဂာဆိုဝင်ရောက်တာကိုတားဆီးဖို့တဂျုံလုံးကိုလျှစ်စစ်တက်လှှတ်ထားတဲ့အန်စီအိုကြီးခတ်လိုက်တယ်လို့တောင်တင်စားပြီးပြောစမှတ်ပြုကြရပါတယ်။ ထ ᱣ ဝရဲ့ကာရကဒါစီရဲ့အစီအမံတွေကပြောစရာတော့မကောင်းခဲ့ပါဘူးလူတိုင်းအပြင်းထွက်တာနဲ့နှာခေါင်းစည်းမဖြစ်မနေတက်ရမယ်လို့အမိန့်ထုတ်ပါတဲ့အဲ့ဒီတော့ကအနောက်နိုင်ငံတွေမှာကျဲမာတဲ့သူတွေနှာခေါင်းစည်းတက်ဖို့မလိုဘူးဆိုတော့အယူဆအနောက်ကိုလိုက်နေကြတော့ပါထဲဝဟာဘူဟန်ကဝယ်ရောက်လာသူတွေကိုအသွွာလာကန့်တတ်ပါတယ်နောက်တော့တရုတ်တနိုင်ငံလုံးကလာရောက်သူတွေကိုပါကန့်တတ်ပါတယ်ရောက်ကုဆက်မှုတွေများလာတဲ့အခါပြည်ပကဝယ်ရောက်လာသူမှန်သမျှ ဆယ်လေးရက်ကွာရန်တင်းဝင်ရမယ်လို့ခက်ဆော့ဆော့စီကံထုတ်လိုက်တာပါပြိပခရီးသွားဧည့်သည်တွေကထိုင်ဝမ်ကိုလာခွင့်ရှိပါတယ်ဒါပေမဲ့လည်းဘယ်ကဘဲလာလာဆယ်လေးရက်ကွာရန်တင်းကနေတော့ပြေးလွတ်မှာမဟုတ်ပါဘူးနောက်ပြီးစစ်စစ်ရက်လက် positive ထွက်သူတရောင်းနဲ့ထိတွေ့မှုရတဲ့သူတွေကိုနောက်ကြောင့်ရစဝင်စစ်စစ်တဲ့နေရာမှာလည်းအရန်တိကျပါတဲ့ထိတွေ့မှုရှိဘူးသူတိုင်းကိုမိုဘိုင်းဖုန်းတွေကတဆင်တိနေရာခြေရာခံဖောက်ထုတ်ပါရယ် တွေ့တာနဲ့ကွာရန်တင်းဝင်ခိုင်းပါတယ်လူစုလူဝေးမဖြစ်အောင်ဖတ်ပေါင်းဆောင်ကနေတင်းကျပ်စေတယ်။ကျန်းမာရေးပညာရှင်တွေကလူနာတွေမတန့်တဆများလာရင်နိုင်ငံရဲ့ကျန်းမာရေးစောင့်ရှောက်မှုစနစ်တစ်ခုလုံးပြိုလဲသွားမယ်ဆိုတာကိုဓာတ်ရွှောက်သတိပေးနေခဲ့ကြပါတယ်။အဲ့ဒီကာလတုန်းကတော့ဒီစကားတွေကစိုးရိမ်ကြီးသလိုဖြစ်နေခဲ့ပါတယ်။ဒါပေမဲ့အချိန်အေးကိုအမှန်ကန်ဆုံးကြုံတွေ့ထားတဲ့ကိစ္စတွေဆိုတာကိုလက်ရှိကမ္ဘာနိုင်ငံအတော်များများမှကြုံတွေ့နေရတဲ့အခြေအနေတွေနဲ့ရှင်ထိုးပြီးတက်သေးထူနိုင်ခဲ့ပါတယ်။ ထဲဝါအာနာပိုင်တွေကယောဂကူဆတ်မှုဂွင်းဆက်တွေကိုဖျက်တာဖို့လူအင်အယောနှိပညာပိုင်းကိုပါထက်ထဲဝင်ဝင်ထိထိရရအသုံးချခဲ့ကြတာပါအလို့တကူကိုဇွဲတန်တဲ့အပင်ပန်းခံကြိုးစားတိုင်းအောင်မြင်နိုင်လာတော့မဟုတ်ပါဘူးစမတ်ကြကြလုံနိုင်ဖို့လည်းလုပ်ပါတယ်ကာယယောဂထိမ့်ကြုံရရင်လည်းပတ်သက်ရင်ထဲဝါဟာအပင်ပန်းခံခဲ့သလိုစမတ်လဲကြခဲ့ပါတယ်ဒါကြောင့်လဲနေလိုက်ကူဆတ်မှုကိန်းကနဲတွေကယေစုမှတ်အထိဘယ်တော့မှမရောက်ခဲ့ပါဘူး April လမှာတရုတ်ရဲ့အိန္ဒိယနိုင်ငံတချို့ကပြည်တွင်းကူးစက်မှုတချိ COVID ု့တွေ့မြင်လာရပြီးတော့စိတ်ပူစားပြူလာပါတယ်။အဲ့ဒီအချိန်မှာထိုင်ဝမ်ကတော့သူတို့ရဲ့နောက်ဆုံးပိတ်ပြည်တွင်းကူးစက်မှုလှနာကိုစစ်စစ်အတည်ပြုခဲ့တာပါ။ April ကစပြီး COVID-19 ကာယကဟာထိုင်ဝမ်မြေပေါ်မှာနောက်တစ်ချိန်ဘယ်တော့မှခေါမထောင်လာနိုင်တော့တာဒီကနေ့ဒီချိန်ထိပါပဲ။အခုသတင်းပတ်ကြားတာထိုင်ဝမ်မှာ LGBT အသိုက်အဝန်းရဲ့အင်အားပြချိတက်ပွဲကြီးတခုကိုကျင်းပခဲ့ပါတယ်။ အစားတိုင်းမှာအကြီးဆုံး LGBT စုဝေးပွဲကြီးလိုလဲစုံနိုင်ပါတယ်လူပေါင်းတသိန်းသုံးသောင်းလောက်တက်ရောက်ခဲ့ပြီးလိင်တူလိင်ကွဲဆုံမှတ်သူအလုံးတူညီမျှတစွာဆက်ဆံခံရဖို့ကိုတောင်းဆိုခဲ့ကြတာပါကမ္ဘာနိုင်ငံတော်တော်များများမှာလူတွေအိမ်ထဲပြန်အောင်းနေကြပြီးလော့ကဒေါင်းတွေ၊ကျင်ညာရလူစုလူဝေးမဖြစ်အောင်ဥပဒေတွေနဲ့ထိန်းချုပ်နေရတဲ့အခြေအနေမှာထိုင်ဝမ်ကတော့ကန့်ရွက်တာဆိုတာဘာမှမသိတဲ့အ내မည်တခုလိုကွဲထွက်နေပါတယ် ကြောပန်းနှပ်ကပြည်သူတွေယောဂဆိုကြောင့်ဖီဇီခန်နေရတဲ့အကျောက်တရားမျိုးကထိုင်ဝမ်နဲ့တော့လုံးဝမတက်ဆိုင်ပါဘူး။ယောဂဆိုကိုဆစဆစ်ဆစ်ထိန်းချုပ်ထားနိုင်တဲ့အတွက်ထဲဝဟာစီးပွားရေးကြဆင်းမှုဒဏ်ကိုလည်းခံနိုင်ရည်ရှိနေပါတယ်။၂၀၃၀မှာစီးပွားရေးဖွံ့ဖြိုးမှုရာဂိုင်တော့အပေါင်းလက္ခဏာပြသမဲ့နိုင်ငံတွေစီရင်ကလက်တဆုပ်စာလောက်ပဲရှိပြီးအဲ့ဒီထက်မှထိုင်ဝမ်ကလည်းပါဝင်နေပါတယ်။ COVID-19 ဟာအနိုင်ယူလို့မရတဲ့ရန်သူမျိုးမဟုတ်မှန်းထိုင်ဝမ်ကတက္ကပ္ပလုံမြင်သာအောင် သက်တေသူပြသခဲ့ပြပါပြီတာပဲမဲ့ထိုင်းဝါလိုတင်းကျတ်မှုမျိုးပြတ်သားမှုမျိုးအစီအမံကောင်းမှုမျိုးချုပ်တင့်ပြည့်စုံမှုမျိုးတွေမရှိရင်တော့ကက်ယောဂရဲ့နိုင်ထက်စင်းနဲ့စမ်းမှုကိုတွန့်လန့်ဖြုတ်ခွင်းဖို့ခက်ခဲနေအောင်ပါပဲဖြစ်ပါရဲ့ရှင့်